ကုံစုံဆိုင်ကနေပြီးတော့ကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့နိုင်ကုံစုံဆိုင်ကပြောပြပေးမယ့်အကြောင်းအရာလေးကတော့ new program လေးဖြစ်တဲ့ပျော်စရာအစီအစဉ်လေးပေါ့နော်သတင်းကြွအမိပျော်စရာအစီအစဉ်လေးပါအဲ့ဒါလေးကတော့ rewards point system လေးဖြစ်ပါတယ်နိုင်ကုံစုံဆိုင်ရဲ့ website ကိုတော့အားလုံးသိပြီးလောက်ပြီလို့ထင်ပါတယ်website ရဲ့နာမည်လေးကတော့ 9asiangrocery.com မှာဝင်လိုက်လို့ရှင်ဒါမျိုးလေးတွေ့မယ်ပေါ့နော်ဒါ home ဒါဆိုရင် shop allနော်ဒီမှာပစ္စည်းရဝယ်စရာအများကြီးရှိရပေါ့နော်ပြင် best seller ထုံးမုတ်လာမုတ်လက်ဖက်သုံးမိုဟင်ကမောကိုတွားလိုက်ရင်ငါ6မျိုးစုံဒီဟာတွေကလေကျမကွန်ပျူတာပေါ်မှာမဟုတ်လို့ဒီလိုမျိုးဖုန်းမတူပေါ်နေရပါတော့တကယ်တမ်းကဖုန်းနဲ့မိတ်ဆွေတွေရဲ့ဖုန်းနဲ့ကြည့်မယ်ဆိုရင် Unicode နဲ့တေချာပေါ်ပါလိမ့်မယ်နော်ငါ6မျိုးစုံငပိတိုးစရာ Burmese food snacks herbs drinks frozen apparel gift card and 9Asian grocery rewards ကဒီနောက်ဆုံး program လေးဖြစ်ပါတယ် gift ကလည်းဝယ်လို့ရပါတယ်เนาะ gift ကလည်းတစ်ချက်ပြပေးမယ်เนาะ gift ကလည်းမသိသေးတဲ့သူတွေရှိလောက်တယ်ဘာလို့ဆိုတော့အသုံးနည်းသေးတယ်ပေါ့เนาะသူကဒီမှာ gift card ဆိုတာကိုဒီ mall ကနေ gift card ဆိုတာကိုတွားလိုက်လို့ရှိရင်$25ပဲပေးချင်လား50ပေးချင်လားကိုယ့်ရဲ့မိသားစုဒီတငယ်ချင်းတွေကိုပေးချင်တယ်ပေါ့နော်ဥမာ100ပေးချင်တယ်ဆိုရင်100လုံးနှိပ်လိုက် continue နှိပ်လိုက်ပြီးသွားရင် friend ကိုပေးမှာ myself ပေါ့နော်ကိုပေးတာတော့ရှားပါတယ်နော်ဟုတ်တယ်မလားဒါ friend ကိုပေးမယ် friend ရဲ့တငယ်ချင်းနာမည်ရေးလိုက်ဟုတ်ပြီနော်ပြီးရင်ကိုနာမည်ကိုရေးလိုက်ပြီးရင်ဒီမှာ I love you ဘာညာရေးလို့လည်းရတယ်ကိုယ်မှာ congratulation thank you မျိုးစုံရေးလို့ရတယ်နော်ပြီးရင်သူနဲ့ကိုနဲ့တပ်ပုံလေးကိုဒီမှာထည့်လိုက်ပေါ့နော်လှလှပပလေးသူ email တဲ့ကိုအဲ့လိုမျိုးလေးရောက်သွားလိမ့်မယ်เนาะပြီးရင် one would you like to send it ဆိုတော့ noun ပေါ့เนาะသူ့ရဲ့ဖုန်းထဲကိုထည့်ချင်တာလားသူ့ရဲ့ email ထဲကိုထည့်ပေးချင်တာလားเนาะပြီးရင်ကို print လည်းထုတ်လို့ရတယ်ဟိုမှာနည်းနည်းFB မှာ Facebook မှာကြွယ်ချင်တယ်ဆိုရင်ပေါ့เนาะအဲ့တော့ဒီဟာဆိုရင်ဒီမှာကိုရေးတဲ့နာမည်အတိုင်းဒီမှာတော့ပေါ်လိမ့်မယ်ပေါ့နော် greeting text လေးကလည်းဒီမှာပေါ်လိမ့်မယ်အဲ့ပုံစံအတိုင်းလေးအဲ့တော့ဒီလိုမျိုးလေးဝယ်လို့ရပါတယ်เนาะဒါက gift card ပါအခုပြောချင်တာကတော့ဒီ 9Asian grocery rewards အကြောင်းကိုပြောချင်တာပါအဲ့ဒါဆိုရင်ဒီဟာလေးကဘာလေးလဲဆိုတော့point လေးတွေရတယ်เนาะအရင်တော့ဆိုလို့ရှိရင်customer တွေကဈေးဝယ်တယ်ဟလာပစ္စည်းကိုဈေးသက်သာလို့ပဲဝယ်ဈေးပစ္စည်းဆုံးလို့ပဲဝယ်service ကောင်းလို့ပဲဝယ်ကြတယ်ပေါ့နော်ဝယ်ကြတယ်ပြန်လဲလာဝယ်ကြတယ်အဲ့တော့ဘာတွေ့ရလဲဆိုတော့နိုင်ကုံစုံဆိုင်ဒီ website လေးဖြစ်လာတာအခုဟာကဟိုဟာလောက်ရှိပြီပေါ့နော်ဘာခေါ်လဲ3နှစ်လောက်ရှိပြီဆိုတော့ဒီ survey လုပ်ကြည့်လိုက်တော့တချို့လူတွေဆိုတော်တော်ဝယ်တာတစ်လကို2ခါ3ခါဝယ်တဲ့လူရှိတယ်လမ်းစဉ်ဝယ်နေတဲ့သူတွေလည်းရှိတယ်ចောင်းသူចောင်းသားလေးတွေ50ကျော်နဲ့ကျမတို့ shipping free ပေးတဲ့ခါကျတော့ចောင်းသူចောင်းသားလေးတွေအတွက်လည်းပို့ပြီးအဆင်ပြေရပေါ့နော်ပစ္စည်းအများကြီးတူလောင်ထားစရာမလိုဘူးဆိုတော့တွေ့ရတာသူတို့ကအရန်ကို regular လုံးဝ loyal ဖြစ်တဲ့ customer တွေဖြစ်တယ်ပေါ့နော်ခဏကိုစီမှာလာအားပေးတယ်ဆိုတော့တခုခုပြန်ပေးခြင်းတယ်အဲ့တော့များဝယ်များရမယ်ဆိုတဲ့ program ပုံစံမျိုးလေးလုပ်လိုက်တဲ့ပုံစံမှာเนาะအဲ့ဒါကဘာလဲဆိုတော့အကယ်လို့မိတ်ဆွေက50ဘူးဝယ်တယ်ဆိုလို့ရှိရင်เนาะ point 50ရမယ်100ဘူးဝယ်ရင် point 100ရမယ်ပေါ့နော်50ဘူးဝယ်ရတဲ့ shipping free ရပြီသားအဲ့အပြင်ကို point 50လည်းရအောင်မယ်အဲ့လိုမျိုးလေးတွေလားတချို့ဆို126ကျပ်ဘူးဝယ်တယ်ပေါ့တဘော126 point ရမယ်ပေါ့တပြေးပြေးစုထားလိုက်ရင် point 200ဆိုတာဖြစ်သွားတာနဲ့10တန်ကူပွန်တစ်ခုကိုမိတ်ဆွေတို့ရဲ့ဒီ account ထဲဝင်လာပါလိမ့်မယ်အဲ့တော့အဲ့ဒီဟာကိုရဖို့အတွက်ဈေးဝယ်လို့ရှင်တော့ account ဖွင့်ပြီးမှဈေးဝယ်ပါလို့ပြောချင်ပါတယ်အကောင့်မဖွင့်မဲ့ဈေးဝယ်လို့ရှင်အဲ့ point ကဘသူ့ကိုပို့လို့ပို့ရမှာမသိဖြစ်တာပေါ့နော် website ကအဲ့တော့အကောင့်လေးရင်ဖွင့်เนาะတိတ်မခက်ခဲဘူးနာမည်လေးတွေလိပ်စာလေးတွေဖုန်းနံပါတ်လေးထည့်လိုက်ရုံပဲပြင်ကိုအကောင့်ဖွင့်ထားရဲဆိုရင်ဒါကျမတို့ရဲ့ကျမဒီမှာ customer တယောက်အနေနဲ့ဒါလုပ်ပြမှာဖြစ်တဲ့အကြောင်းမလို့ဒါကျမရဲ့အကောင့်ပေါ့နော် order ရှိမယ်ဟုတ်ပြီနော်ကိုယ့်ရဲ့ဒီ order ကိုသွားကြည့်လိုက်လို့ရှင်လဲကိုမှားထားတဲ့ဟာတွေเนาะဆိုင်ကတော့သိချင်မှသိမယ်ကိုမှားထားတာဒါမဲ့ကိုစီမှာတန်းစီပြီးကိုမှားထားတဲ့ order တွေအကုန်ရှိနေမယ်ပေါ့နော်ဖွင့်ကြည့်လိုက်ရင်ငါတိုင်းမှားထားပါလားပေါ့ဘယ်နေ့ပဲချိန်ရเนาะအဲ့လိုမျိုးတွေသိနိုင်မယ်ပြီးနောက်တစ်ခုကကြတော့ကိုရဲ့rewards ဒီမှာเนาะ my rewards ဆိုတာကိုတွားလိုက်လို့ရှိရင်ဥပမာလေးပြချင်တာเนาะအဲ့တော့ဒီမှာဆိုလို့ရှိရင်ကျမမှာ rewards က5 rewards 5ခုပဲရှိ5 points ပဲရှိတယ်ပေါ့เนาะ5 point ပဲရှိဘာလို့လဲဆိုတော့ကျမကpoint 200နောက် point 200ကျမခဏလေးเนาะဒီဟာကိုဟွာလေးဖြစ်အောင်လုပ်ပြမယ်เนาะနည်းနည်းလေးရုပ်သိရှိသွားအောင်လုပ်ပြမယ်
ဟုတ်ပြီအဲ့တော့ကျွန်မကခုဆက်လက်လုပ်လိုက် okay နော်ဒီမှာဆိုလို့ရှိရင်ဟုတ်ပြီနော်ဒီမှာဆိုလို့ရှိရင်ကျွန်မက point ကုနာ200ပေါ့နော် point 205 point ကျွန်မမှာရှိတဲ့အခါကျတော့ဘာဖြစ်လဲဆိုတော့ဈေးတွေဝယ်ထား205 point ရှိနေရောရှိတဲ့အခါကျတော့200ကျော်တော့200ဆိုတော့နဲ့10ကိုပေါ်ရတယ်ပေါ့နော်ရတာကို claim အရင်လုပ်ရမယ်နော် rewards ကို redeem အရင်လုပ်ရမယ်ပေါ့အဲ့တော့ဒီ rewards နေရာလေးကိုသွားပြီးသွားလို့ရှိရင်200ရှိနေပြီမ100ပဲရှိသေးရဆိုဒီလိုပေါ်ဦးမှာမဟုတ်ဘူးဒါမျိုးပေါ်ဦးမှာမဟုတ်ဒါ200ကျော်လာပြီဆိုတော့ဒီမှာ10 redeem rewards ဆိုတော့ redeem လုပ်လိုက်မယ်နော်ပြီး redeem ဆိုတော့လုပ်လိုက်မယ်နော်ဆိုရင်ကုတ်နံပါတ်တစ်ခုကြာလာပါလိမ့်မယ် special ကုတ်ပေါ့နော်တယောက်နဲ့တယောက်မတူကုတ်နံပါတ်လေးကျွန်မ copy လုပ်လိုက်တယ်လုပ်ပြီးတော့ကျွန်မချင်းနောက်ထဲမှာကျွန်မထည့်ထားတဲ့ပစ္စည်းအများကြီးရှိရကျွန်မဝယ်မယ်ပေါ့နော်အဲ့လိုစိတ်ကူးနဲ့ဝယ်မယ်ဆိုပြီးတော့ဒီမှာထည့်ထားတယ်$188ပို့ဝယ်မယ်ဆိုပြီးလောက်ထားတယ်နော်ဒီမှာနော်$188ပို့ဆိုပြီး188လည်းဖြစ်စရာမလိုပါဘူးသဘောကနော်ဒါဥပမာရှောက်ထည့်ထားတာပေါ့နော်အဲ့ဒါဆိုရင်ကျွန်မခုနကကုတ်နံပါတ်လေးကိုကျွန်မထည့်လိုက်တယ်ကျွန်မရထားတဲ့ special ကုတ်နံပါတ်လေးဆိုရင်ဒီ188ကနေပြီးတော့168ဖြစ်သွားတယ်ဒါ test မပါသေးဘူးပေါ့နော် test ကလည်းကျွန်တော်တို့ဆိုင် 2% ပဲကောက်ပါတယ်ဆိုတော့ North Carolina test က 2% နဲ့ 7% ပါနော်အဲ့တော့ 2% ပဲကျွန်တော်တို့ဒီပြန်များကောက်တယ်အဲ့ဒီတော့ကြောင့်မလို့ဘာမှတိတ်မရှိဘူးเนาะ$100မှ$2ပဲတက်တာเนาะโอเคအဲ့တော့ပြောချင်တာကချင်မောင်ထုတ်လိုက်မယ်သဘောပြเนาะ50ကျော်ပဲကျွန်မဝယ်မယ်အများကြီးမဝယ်ဘူးเนาะအဲ့လိုမျိုးလုပ်ကြည့်ကြည့်မယ်เนาะဘာဖြစ်လာမလဲလို့ဒါကများနေလို့โอเค115ရွေးကျွန်မဖြုတ်လိုက်မယ်ဟုတ်ပြီအဲ့ဒါဆိုလို့ရှိရင်တော့ဒီမှာတို့လာ50မကျော်မချင်းပစ္စည်းဖို့50မကျော်မချင်းကတော့ shipping free ပေါ့နော်ပစ္စည်းဖို့50ကျော်ကိုကဟလာနည်းနည်းလေးညံသုံးပြီးတော့ဟလာရှောက်ထည့်လိုက်လို့ရှိရင်50မကျော်သေးဘူးเนาะ50မကျော်သေးဘူးဟုတ်ပြီနော်ပစ္စည်းဖို့50ကျော်သွားပြီဆို50ကျော်လို့ခဏနေအောင် shipping ကဘာလို့မ free သေးတာလဲဆိုတော့30နှုတ်လိုက်တော့ shipping ကမ free သေးဖြစ်နေရလေတဲ့လားဆိုတော့ဟုတ်ပြီနော် shipping free သွားပြီတဲ့လားနော်အဲ့တော့50ကျော်နဲ့ shipping free ပဲမှန်တယ်ဒါပေမဲ့30 coupon ထုတ်လိုက်တဲ့ခါကျတော့ဒီမှာ total 50ကျော်ရမယ်ပေါ့နော်သဘောပေါက်လားမသိဘူးနော်ပြန်လုပ်ပြမယ်နော်ဒါဥပမာဆိုရင်ဒါဆိုရင်50ကျော်ရတာနဲ့ shipping free သေးဘူးဖြစ်နေဟုတ်ပြီနော်ဘာဖြစ်လို့လဲဆိုတော့ဒီမှာ30ကနှုတ်ထားတဲ့ခါကျတော့တကယ်တမ်း50မကျော်ဘူးဖြစ်နေတာပေါ့နော်နည်းနည်း adjust လုပ်လိုက်ပါနော်အဲ့လိုမျိုးလေးဆိုလို့ရှိရင်လေဒီမှာလာပြောလို့လည်းရတယ်ဒါပေမဲ့တော်တော်များများအဲ့ဒါလေးကို adjust မလုပ်တတ်ဘူးလုပ်လိုက်လို့ရှိရင်ဒီမှာ65ဖြစ်သွားပြီ65ကို30နှုတ်တော့55ဆို50ကျော် shipping free ပေါ့နော်ပေးချင်တာနဲ့ပေးလို့ရတယ် check out လုပ်လို့ရှိရင်ဒါဟိုနဲ့ဘာခေါ်လဲ debit card credit card နဲ့ပေးလို့ရတယ်ပြီး fee ပေါ်နဲ့လည်းပေးလို့ရတယ်အဲ့တော့တချို့ဇဲနဲ့မပေးတတ်တဲ့သူနည်းနည်းလေးလုပ်ပြမယ်နော် check out ဆိုတာကိုတွားလိုက် check out ဆိုတာကိုတွားပြီးသွားလို့ရှိရင်เนาะဒီမှာ offline payment ဆိုတာကိုတွားလိုက်ဒီမှာဇဲနဲ့ပတ်စံပေးလို့ရပါတယ်เนาะ thank you so much ပါအားလုံးစင်ပြေကြပါစေ happy သတင်းကြပါเนาะ